ဒီနေ့မှာတော့အိမ်မှာတအိမ်လုံးရမ်းကြိုက်ကြတဲ့ကွီတီကိုတုပ်ပြီးလှုပ်ရှားပါတယ်ကွီတီကိုဘက်တွေကိုရေးစိမ့်ထားမယ်ကစုံရဲ့ပေပင်ပေါက်တွေကိုလည်းရေးစေးတန့်စင်ထားလိုက်ပါမယ်ချက်ကြောလုံးကိုတော့ဒီတစ်စိမ်လေးသုံးပါတယ်ရှင်ကွီတီကိုဘက်ကိုလည်းအခုပြထားတဲ့တစ်စိမ်လေးကိုလည်းသုံးပါတယ်ဒါကတော့ကွီတီကိုရုပ်ထုံးလေးရတာမှုတော့ပါအရင်ဆုံးရတာမှုလေးတစ်စိမ်ထည့်ပါမယ်မျိုးကောင်းလေးထည့်လိုက်ပါတယ်စားအင်းထည့်ပါတယ်ကြားထည့်ပါတယ်ရှင်ဘဲငယ်ပြားကြီးအခြေလေးထည့်ပါတယ်နောက်ဘဲငယ်ပြားကြီးအနောက်လို့လည်းခေါ်တယ်ကြာမျိုးလည်းခေါ်တယ်သူ့ကိုထည့်ခဲ့ပါတယ်နောက်ရှက်လက်ကကြီးလေးလည်းထည့်ပါတယ်ရှင်မြုပ်သီးကြော်လေးလည်းထည့်ပါတယ်ဒါကတော့ကြက်သားနဲ့ကြက်ကြောလုံးကိုရောပြီးတော့ခါကျတော့ချက်ထားတဲ့ဟင်းအကြီးပါဒါလေးကိုလည်းထည့်လိုက်ပါတယ်ရှင်ရှားသားလေးပြင်ဆင်ပြီးတော့ရင်တော့ပေါ့ပေါ့ဆူနေတဲ့ရှင်တွေဦးထဲမှာကွီတီယိုဘက်ကိုအရင်ဆုံးထည့်ပြီးပြုတ်လိုက်ပါမယ်ကွီတီယိုဘက်လေးနူးစပူလာပြီဆိုလို့ရှိရင်တော့ကစွန်းရဲနဲ့ပဲမပါကိုထည့်ပြုတ်ပြီးတော့အရသာလေးနဲ့ရောနေလိုက်ပြီဆိုလို့ရှိရင်တော့ချိုးချင်းငန်ဆက်အရသာပြေဆုံးနဲ့ကွီတီယိုလေးတစ်ပွဲရပါပြီရှင်